စနစ်ကကန့်သတ်ထားတဲ့အတွက်အိန္ဒိယကိုတတ်လျှောက်တဲ့အခါမှာအမေရိကန်ကုမ္ပဏီကလိုင်ဝင်းကိုအလုပ်မခန့်နိုင်ဘူးဆိုတာသိရသားနဲ့အိဒီကနာတုံးကအိဒီခင်မှာရှိတဲ့ passport ရုံးကရဲတွေကလည်းလက်ခံတယ်ခင်ဗျာကန့်သတ်မှုတွေကအတုကိုလည်းအတုမှန်သိရသားနဲ့အစ်စ်ဆိုပြီးလက်ခံတယ်အဲ့လိုလူအဖွဲ့အစည်းမှာကျွန်တော်တို့ကကြီးပြင်းခဲ့ရတာနော်အတုမှန်သိတယ်ဒါပေမဲ့အိဒီအတုကိုအစ်စ်ဆိုပြီးလက်ခံတဲ့လူအဖွဲ့အစည်းခင်ဗျာဘယ်သူကလဲအုတ်ချုံသူလူတန်းစားတွေကိုလက်ခံတာအဲ့တော့ပတ်စုံရုံးမှာလူတွေတို့ကျွန်တော်ပြောတဲ့ပြားလိုက်တာဒီလူတွေဘယ်ရလာကြလဲဘယ်အလုပ်ရကြလဲငါတို့လူပဲပေါ့လေအလုပ်ခန့်စားတယ်ဆိုတဲ့သဘောကြီးအဲ့ဒီအလုပ်ခန့်စားအတုရန်ကုန်မှာကိုရေကွက်ကိုလက်တာဟက်တဲ့ကွက်ကိုရေးတာတဲ့အတုတွေနဲ့ကိုအဲ့ဒီအစိုးရဆိုတဲ့လူတွေကအဲ့ဒီအတုကိုအစ်စ်ဆိုပြီးတော့လက်ခံတာလားဟုတ်ပြီနော်အဲ့တော့ကျွန်တော်ကမလေးရှားမှာသူကအလုပ်ရမယ်တဲ့ဝက်ပံမေးရမယ်တဲ့ဆိုတော့ကျွန်တော်တို့ကလှုပ်တာပေးလိုက်တော့အမေရိကန်လှုပ်ခန့်စာကျွန်တော်ကစမေးပြီနားလည်းမလဲဘူးဆရာပြောတယ်ကျွန်တော်တို့မလေးရှားမှာအလုပ်သွားလုပ်ရမယ်ပါမစ်လည်းလုပ်ပေးမယ်ဆရာလှုပ်ခန့်စာကအမေရိကန်ကလှုပ်ခန့်စာကြီးဘယ်လိုလုပ်ကျွန်တော်တို့ကမလေးရှားသွားမှာလဲအဲ့ဒါမင်းလုံးမဟုတ်ဘူးတဲ့အချိန်တိုင်းမင်းအဓိကပတ်စိုးရဘူးတဲ့ Okay အဲ့ဒီဒီလက်ခံနေတယ်အဲ့ဒီခေတ်ကကျွန်တော်တို့ပတ်စိုးယုံဒီ46လမ်းနဲ့အခုကျွန်တော်တို့ဒီဝန်ကြီးများယုံမျက်ဆောင်တို့ပေါ့မဟာဗန္ဓုလလန်ကိုယုံဟောင်းအခုတော့မရှိတော့ဘူးထင်တယ်ပြူသွားပြီသူတို့အသက်ဆောင်လိုက်ပြီဟိုတစ်သားသုံးတဲ့ယုံဟောင်းအဲ့မှာသာလျှောက်ကြတယ်အတလားလောက်ကြတော့ပတ်စုထွက်လာဘူး You can travel သူရေးထားတာနော်စာပတ်စုစာအုံးမှာအမေရိကန်ကျွန်တော်ထင်တယ်ဒီအနောက်နိုင်ငံသုံးနိုင်ငံ That's itตัวอเมริกันอลุขันษาဖြစ်တဲ့အတွက်อเมริกันနိုင်ငံရဲ့နောက်နှစ်နိုင်ငံရဲ့ပဲသွားခွင့်ပေးတယ်တဲ့ကျွန်တော်ကကမ္ဘာနိုင်ငံ passport မှာကွာသွားခွင့်မပေးဘူးကတ်တတ်ထားတာဗျာပစိတ်တုံးကြီးထူတာလေဟမ်အရိကေကอลุขันษาရှိမှ passport ရှောက်လို့ရတယ်ဒါတို့ကတ်တတ်ထားတာနော်အဲ့ဒီอลุขันษาကလည်းအတူအဲ့ဒီအတူကိုလည်းတို့ကလက်ခံတယ်ပြီးတော့อเมริกันอลุขันษาဖြစ်တဲ့အတွက်อเมริกันနိုင်ငံနဲ့တခြားဆယ်နိုင်ငံကလို့ရင်ဘယ်ကျွန်တော်ထင်တယ်အာဆီယံနိုင်ငံတွေပါတယ်မပါဘူးအကုန်မပါဘူးအမေရိကန်ပါတယ်ကျွန်တော်ထင်စင်ကာပူပါတယ်ယူရီးယားပါတယ်တခြားနိုင်ငံကျွန်တော်မေ့ကုန်ပြီဒါပေမဲ့အများကြီးမပါဘူးအဲ့ဒီနိုင်ငံကလို့ရင်တခြားနိုင်ငံတွေသွားလို့မရဘူးတခါတည်းပတ်စုပါဘူးဒစိတ်တုံးကြီးနဲ့ထုတ်ပေးလိုက်ပြဖြစ်ချင်တော့မလေးရှားမပါဘူးကျွန်တော်သွားရတော့တယ်အဲ့ဒါနဲ့ကျွန်တော်ကအဲ့ဒီဆရာကိုမေးတယ်ဆရာကျွန်တော်တို့မလေးရှားလဲသွားမယ်လို့ဆရာပြောနေတယ်အလုပ်မလေးရှားမှာအလုပ်ပြီးစားဆရာဟာကเสียพาสปอร์ตมากูก็มาเลเซียมาป่าวลิเสียบลูโลจนมาเลเซียตั้วมะเลอซูยาก็เลยกั้นตัดไปดิอ้าลงที่อกั้นตัดดิเนาะอกั้นตัดดิจ้ามาจี้ปิ้งแกได้แต่เจ้าจนรู้อตวยขอดิอกั้นตัดขึ้นนี่ล่ะบ้ามาไม่ทุซ้ํามุอะรอไอ้นี่มิรอตัวมะหูเลยล่ะมิ้นลงหมอบูดิงารู้ยูเรียตั้วมายูเรียย่องด่าเลยกูผิดตั้วมะฮะบ้ากูเสียเปล่าล่ะเลยจนเล่มขันเนาะบุเนาะลูกเสียอะကျွန်တော်မစံပြန်ပြီးတော့လို့ကျွန်တော်မသွားတော့ဘူးဆရာပြောတော့လေကျွန်တော်တို့ကိုအမေရိကန်အလုပ်ခန့်စာမလေးရှားအလုပ်ခန့်စာမဟုတ်ဘူးအဲ့တော့အမေရိကန်အလုပ်ခန့်စာကနေပြီးတော့ passport ကသွားရတဲ့နိုင်ငံမှာလေအမေရိကန်ပါတယ်ဒါပေမဲ့မလေးရှားမပါဘူးအဲ့ဒါဆရာကျွန်တော်မယုံတော့ဘူးဆိုကျွန်တော်ပတ်စံအတင်းပြန်တောင်းတယ်ပြန်တောင်းတော့နောက်ဆုံးကျတော့ပြန်ပေးလိုက်တယ်ပြန်ပြီးတော့ကိုယ့်အကူလိမ်လက်မဲ့ဝယ်ပြီးဘဏ်ကောက်ထွက်သွားတာဒါကျွန်တော်အစီအစဉ်အမကျွန်တော်နဲ့လှုပ်ပြကြံခဲ့တဲ့လူတွေကဆက်လှုပ်တယ်ဆက်လှုပ်တယ်သူတို့ကျွန်တော်6ရောက်လှုပ်တာသူတို့ကျန်တဲ့9ရောက်ဆက်လှုပ်တယ်ထင်တဲ့အတိုင်းပဲသူတို့ကိုယူရီးယားခေါ်ထုတ်ပြီးယူရီးယားရောက်တဲ့ခါကျတော့ကျွန်တော်ခဏပြောတယ်သွားလို့မရတဲ့နိုင်ငံကိုတစိမ့်တုံးထုတ်ပေးလိုက်တာအတုပေါ့မလေးရှားဆိုတော့မလေးရှားကိုဗမာပြည်အစိုးရမထုတ်ပေးဘူးကိုယ့်ကိုယူရီးယားမှာရှိတဲ့ဒါတရားမဝင်ကတစိမ့်တုံးအတုထုတ်ပေးလိုက်တာအဲ့ဒါမျိုးနဲ့ကျွန်တော်တို့ကျင်းလည်ခဲ့ရတယ်ဘောရီအကုန်လုံးအကန့်သတ်ကြတယ်မှာဘောင်းနေကြတယ်မှာအဲ့လိုမျိုးကန့်သတ်တာတွေကိုလေခံရတာအဲ့ဒီကန့်သတ်မှုကလေငါတို့ရဲ့ဘဝငါတို့ရဲ့လူနေမှုဘဝငါတို့ဒီလိုပဲနေရမယ်ဆိုတဲ့ဟာနဲ့နေရတာအဲ့ဒီကန့်သတ်မှုတွေကိုမသိစေချင်တဲ့ခါကြတော့တချို့တွေကမင်းကလေးတွေကိုလည်းပညာမသိမ့်ပေးဘူး။သမီးတွေကိုလည်းသမီးညာမသိမ့်ပေးဘူး။
အဲ့ဒီထဲမှာမှအဲ့ဒီကသမှုတွေကနောက်ကသမှုတစ်ခုတည်ခိပင်းနေပြီမသိဘူးခိပင်းညာအတန်းပညာလုံးဝပြီမသိဘူးပြီးသိရင်လေမသိရင်မူလဓာန်ဤသိရင်ရပြီကျန်တဲ့ဆက်မသွားနဲ့အဲ့လိုမျိုးကန့်သတ်မှုတွေ ਨੇ ရှိနေတဲ့လူဖွဲ့စည်းတွေအကန့်သတ်ခံထားရတဲ့လူဖွဲ့စည်းတွေကမ္ဘာမှာအများကြီးရှိနေတာဒါမဲ့အဲ့ဒီကန့်သတ်မှုတွေအားလုံးကိုအကုန်လုံးခြုံကြည့်လိုက်ရင်အဲ့ဒီကျွန်တော်တို့ကန့်သတ်ခံထားတယ်ကျွန်တော်တို့ကိုယ်တိုင်လည်းအာဏာရှင်တွေတပ်ပါတီသမားတွေရာသပံအုပ်ချုပ်မဲ့လူတွေသူတို့ကပဲအုပ်ချုပ်တဲ့ခွင့်ရှိတယ်ဆိုပြီးအတွေးခေါ်နေတိုင်းပြည်ကိုမတရားလူယူထားတဲ့လူတွေဒါအခုမှသိတာကြည်လာမှသိတာထိုနည်းလကောင်းမယ်တခြားမှာလဲတခြားမှာလဲအိတ်ကြိုင်မယ်လीမိန်းကလေးတွေကိုစာသင်ခွင့်မပေးဘူးခေတ်ပညာသင်ခွင့်မပေးဘူးမိသားစုမှာကိုကန့်သတ်ထားတယ်မိသားစုမှာအိမ်တော်ဦးစီးယောက်ျားကလွင်ကျန်တဲ့လူတွေအားလုံးစီဆုံးပြည့်စင်နားထားမယ်ငါရှာကျွေးစင်ငါလုံးရမယ်ဆိုတဲ့အကန့်သတ်တွေကန့်သတ်မှုတွေကန့်သတ်မှုတွေကန့်သတ်မှုတွေ ਨੇ လူပွဲစီးတွေအများကြီးခင်ဗျာအဲ့ဒီမှာနိုင်ငံတကာကိုရောက်တဲ့ခါကျတော့စဉ်းစားစရာတွေကဖြစ်လာတယ်။ဘာဖြစ်လို့ဒါတွေလွယ်နေလဲ။တခုခုတော့မားနေပြီ။သိကြပြီ။တခုခုတော့လွယ်နေတာအမှန်ပဲ။အဲ့တော့ကိုကလည်း88မှာဒီမိုကရေစီရရှိကျွေးကြော်ခဲ့တော့အဒီမိုကရေစီပေါ့။ဒါပေမဲ့အဲ့ဒီချိန်မှာယိုးရီးယားဒီမိုကရေစီအစ်စ်လား၊စင်ကာပူဒီမိုကရေစီအစ်စ်လားဆိုလည်းမသိဘူး။ဘယ်သိမလဲ။သိစရာမှအကြောင်းမရှိတာ။ကိုကအတွေ့အကြုံလေးနဲ့အော်စင်ကာပူဒီမိုကရေစီစင်မူနိုင်ငံကိုအားကြတယ်ယိုးရီးယားအားကြတယ်ဟာတခါထိုင်ဝမ်ရောက်လာတဲ့ခါကျတော့ဟာထိုင်ဝမ်ဒီမိုကရေစီကပိုးတော့အားကြဖို့ကောင်းပြီလေအဲ့ဒီမှာဥရောပရောက်လာတဲ့ခါကျတော့အမလေးဥရောပဒီကိုစီအားမှာအကောင်းဆုံးဆိုတာတွေ့လာတယ်အမေရိကတစ်စီချင်းကျွန်တော်တို့အသိကိုကျွန်တော်ရဲ့အသိကိုကတဖြည်းဖြည်းတိုးလာတာဘာဖြစ်လို့တိုးလဲcomparison နှိုင်းရှင်မှုတွေတွေ့တဲ့အခါကျမှတိလာတာအဲ့ဒီကနေမှကျွန်တော်ပြောသလိုရိုးရိုးလေးပဲ NLD ပါတီကိုထောက်ခံတယ်ဘာလို့ဒီမိုကရေစီသွားမှသူတနိုင်ငံအတူတပါတီပဲရှိတဲ့အတွက်2012မှာလည်းအားပေးတယ်2015မှာလည်းအားပေးတယ်အဲ့ဒီကနေကတော့2012 2015မှာအပြောင်းလဲတွေမျိုးစုံဖြစ်တဲ့အခါကျတော့2020ရွေးကောက်ပွဲကြီးဖြစ်လာတဲ့အခါကျတော့အဲ့မှာကျွန်တော်ကပြောသလိုပဲNo vote no vote တွေထားအော်အိမ်မှာတော့စကားစားပြောပြီးသွားလုံးဝဒီထဲမှာဝင်ပါဖို့လုံးဝအစီအစဉ်မရှိဘူးသိတာပဲရှိတာဒီလူတွေကတရားလွန်လာပြီဒီမိုကရေစီစနစ်ကိုခုတုံးလုပ်ပြီးတော့ဒီမိုကရေစီကိုလည်းကျွေးချော်နေကြသေးတယ်ဒီမိုကရေစီမှာသူတို့မဲဆန္ဒပေးတဲ့လူတွေကိုမဲမပေးရဘူးတိုက်တွန်းချင်းသည်ဒီမိုကရေစီကိုနှောက်ယှက်နေတာဒီမိုကရေစီကိုဟန့်တားနေတာလူတွေရဲ့လူခွင့်ရေးတွေကိုကန့်တတ်နေတာဆိုတာမျိုးရှုတော့ကနေပြီးတော့အင်းတွေကစကားစပြောပြရနေယနေ့အထိပြောပြသွားတာဘုသူဒီနေ့ဆိုရင်ဒါတစ်နှစ်ကျော်သွားပြီကျွန်တော်တို့တွေကဒီလိုအကန့်သတ်တွေဈားထဲမှာကျွန်တော်တို့ကကြီးပြင်းခဲ့ရတာအတွေးခေါ်တွေဈားထဲမှာတစ်စီချင်းကန့်သတ်ခံထားခဲ့ရတာအဲ့ဒီကန့်သတ်ခံထားမှုကနေပြီးမှအဲ့ဒီကန့်သတ်ရတဲ့ကိုယ့်ကိုတီးခွင့်ပေးထားတဲ့ဘောင်ချင်းချင်းတွေကနေချဲ့ပြီးကြည့်နေရတာအဲ့ဒီကသမှုကိုအကုန်လုံးဖြည့်ဖြောက်ပေးလိုက်တဲ့စနစ်ဒီသာရောက်တော်လူပေါင်းမယ်အခုကျွန်တော်တို့ကြွေးကြော်နေတဲ့ဒီမိုကရေစီပဲအဲ့ဒီကသမှုတွေကိုတတ်နိုင်ဆိုတခုပြီးတခုရှော့ပေးရှော့ပေးရှော့ပေးနေတဲ့စနစ်အဲ့တော့အကသကန်ထားတဲ့အတွေးခေါ်သမားနဲ့ဒီအကုန်လုံးအပွင့်လင်းဆုံးအကုန်လုံးရှိသမျှအရာတွေကိုအတတ်နိုင်ဆုံးရှော့ပေးရတဲ့စနစ်တခုနှိုင်းရှင်ကန့်သတ်တာကိုပျော်မွေ့နေတဲ့လူတွေကအကုန်လုံးပွင့်လင်းအောင်ဖွင့်ထားတဲ့စနစ်ကိုပုတ်ခတ်တော့မှာပေါ့အဲ့တော့ခေါင်းစဉ်ရေးတဲ့ကောင်အဲ့ဒီခေါင်းစဉ်တွေတိုက်တယ်ပြီးရေးတော့တာပေါ့အဲ့ဒီကန့်သတ်တာကိုပြုံ့မွေ့ပြီးတော့အဲ့ဒီကန့်သတ်တဲ့စနစ်မှာကိုကြီးပြင်းနေတဲ့လူတွေကဒူတာရရဲ့လုပ်ရက်တွေကိုထောက်ခံနေတာပေါ့ဘာမှမတူစမ်းဘူးသူတို့ကိုယ်တိုင်ကအဲ့ဒီစနစ်မှာပြုံ့မွေ့နေတာအကန့်သတ်ခံထားတာမိန်းကလေးတွေကိုပညာမသင်ကြရဘူးမိန်းကလေးတွေကဒီသာသင်ပေးလိုက်ရင်အသည့်တွေတိုးလာမယ်အသည့်တွေတိုးလာတဲ့အခါကျရင်တို့ကတ်တတ်ထားတာကိုမြင်သွားမယ်မြင်သွားရင်ပြန်ပြောမယ်အခွင့်အရေးတောင်းမယ်အဲ့ဒါကိုမလိုချင်ဘူးတခါတော့စာမသင်ရတခါတော့ပိတ်ထားတာ
คิดปัญญามาตีนอ่ะตะคาได้ไปจ๋าคิดปัญญาตีนในตะคาจ้ะหิงคิดปัญญาไอ้อตวยขอดิอารมณ์ดิตีล่ะมั้ยนอกทุกคนเราอู้มีนดิโลเว้ตะสิ่งจริงมีนดิโลเว้ฮะอเมริกาก็คลีดิจ๋าတော့บาลูพี่รู้ดิโลเลาะลุยอ่ะงารู้จ๋าတော့บาลูลงไม่อ่ะตุสิ้นซ้าได้ล่ะมาลิเอ้าเนี่ยกูไม่สิ้นซ้าซี้จริงมุอ่ะไม่สิ้นซ้าซี้จริงเนี่ยตัวบาเปียจ้องไม่ได้อ่ะกูถ้าจะบาลงมั้ยแมงเลอยวยยောက်ล่ะหิงไอ้หนองบิวเลี้ยง
ပြောချင်တာကကျုံသာသာထားမယ်စိတ်တဲ့ခါရလို့ထားရနေဆေးရသွားဆိုတဲ့စိတ်တဲ့အတွေးခေါ်တွေကအဲ့ရနေသွားဝင်ကုန်တယ်အဲ့တော့ตาတွေလုံးရက်ကိုလောက်ခံလက်ခံတာပေါ့ထုံးနေလကောင်ယောက်ျားလေးတွေခေပညာသင်စရာမလိုဘူးခေပညာသင်လိုက်ရင်ဖောက်ပြန်တဲ့အတွေးခေါ်တွေရသွားအဓိကဖောက်ပြန်တာမဟုတ်ဘူးလေသူတို့ရဲ့အခွင့်အရေးတွေတိကုန်မှာနားလဲသွားမှာတောင်းဆိုတက်သွားမှာအဲ့ဒါကိုလက်မခံဘူးသူတို့ဒီကတ်သက်ထားတဲ့ဒီဘောင်အတွေးတိတိလေးတွေကနေပဲကြည့်မှာဒီတိတိလေးတွေကနေဒီအကတ်သက်တွေကြားရရပဲလူတွေကိုအုပ်ချုပ်မှာလူတွေကိုပြောဆိုမှာကိုယ်အခြေချင်းဆက်ဆံမှာအဲ့ဒီကတ်သက်တွေအဲ့ဒီအကတ်သက်တွေအကြားတွေကမလုပ်တော့ဘူးဆိုရင်အဲ့ဒီမလုပ်တဲ့လူကိုခဏတော့အနောက်တိုင်းတွေးခေါ်လို့အခုလိုခစ်တဲ့အတွေးခေါ်အနောက်တိုင်းတွေးခေါ်တဲ့ကိုယ့်ရဲ့အခွင့်အရေးကိုသိသွားတဲ့ထုတ်ပြောတဲ့လူတွေအားလုံးကိုသူတို့ရဲ့လူပွေးပေါင်းခြင်းအတိုင်းဝန်းကနေပြီးတော့ဖယ်ကျင်တော့တာမပေါင်းတော့ဘူးအဲ့ဒီကတ်သက်ထားတဲ့လူတွေကသူတို့ကတ်သက်ထားတဲ့အဲ့ဒီကတ်ဘလောက်ကတ်သက်နိုင်တဲ့ပုံမှန်မူတည်ပြီးဂုံယူနေကြပြီသူတို့အခြေချင်းဂုံတင်နေကြတာသူတို့အခြေချင်း VIP လို့ဆက်ဆံနေကြတာအဲ့ဒီကတ်သက်မှုကိုစက်ကျင်နေတဲ့လူတွေကိုရန်သူတစ်ဖွဲ့ကြောက်ဆုံနေကြတာအဲ့ဒါဘာမှမထူးဆန်းဘူး